Shazwe nega, sanjere, memlado. Tomaho, Kalio Petra. Ejen nangan ye, tinangu, ten by portua. Tumae, sejo de maudone. Tay da yen sangayaraga. Kalio Petra, mioman tadalo maumingebau. Kalio Petra ha, doudido a choja ana by MP. Taibigo also jingedu, dowe memlado, pibari. မောင်ဖြစ်သူကိုမယင်ဆိုင်ခင်မိမဖြစ်သူကိုအလက်ဇန်ဒရီယာနန်တော်ကနေနှင်ထုတ်ခဲ့ပြီးမောင်တော်ကိုစစ်ရှုံးခဲ့တာကြောင့်အသက်20ကျော်အရွယ်မှာစီးရီးယားပြည်သူထွက်ပြီးကမြို့တော်အပြင်ဘက်မှာစခန်းချပြီးကျေးစားစစ်တပ်နဲ့အာဏာပြန်လုပ်ကိုကြိုးစားခဲ့သူလည်းဖြစ်ပါတယ်။ဒီနေရာမှာကလီယိုပက်ထရာဟာနှစ်ပေါင်း1000ကြာနေပေမဲ့ဘာကြောင့်အခုထိနာမည်ကျော်ကြားနေတာလဲ။သူမဟာဘယ်လောက်အထိလှပနေလ
gong apie, memala apie, te dem pobia jarale suradigo, tell no dembia be the wame. Di memala duha, a dembuya, a jong yari nele binani vari. Kalio petraha, laba chomobi, swesa musilare suvime, tu mae yo a seguro, be janza, be the mine, be yazawinsa o gama, pobia nanga jemishi babu. Natakuha, egypt yema, kalio petra sui, mindu nia lao, laretu, tu mae a lama. คนมีดาวเมนิดาวจ้าซงยาเรตูอะเพติชิทาเกจาบิเมคลีโอปัทราก็ยောက်ရှင်တွေတဲကလို့မချောပါဘူးဆိုတဲ့တီယိုဒီတဲရှိနေပါတယ်ပြီးတော့ကလီโอปัทราကတယောက်ထဲလဲမဟုတ်ပါဘူးအဲ့ဒီခေတ်ကကလီโอปัทราဆိုတာဟာမင်းမျိုးမင်းတွေရဲ့နာမည်တစ်ခုသာဖြစ်ပြီးကလီโอปัทราတက်ကနေခွန်အထိခွန်ရောက်တောင်ရှိပါတယ်အာအသိအဆုံးအချက်ကတော့အီဂျစ်ဘုရင်မဖြစ်ဖို့ထီးနန်းလူဘွားတွေဆင်နွှဲခဲ့ပြီးမြေသူမဟာအီဂျစ
ne Cleopatra ga kaba tamai de shao athin sha song do amyo tamai de yaw phit kae ba de Egypt nai gan ye naw song pharaoh be ma phit da chang a pyin nyan pinya that myet mu swae saung mu shi mu lo chang tamai ma a yee ba ga de Julius Caesar ne Mark Antony do ye achit zalan ye chang jaw ja kae ba de Cleopatra ga yau yi a pyin hla ba tu da ma ga saka byo kaung mi saka atan amu aya ko yi ko twi ne swae saung nai ge tu ba da a pyin nyan that myet ga ဘာသာစကားအများကြီးကိုလည်းပြောတတ်ပါတယ်။ရုပ်ရည်ယူပကပဲလှတာမဟုတ်သလိုဉာဏ်ရည်ထက်မြတ်မှုကလည်းအမျိုးသမီးတယောက်ကိုဆွဲဆောင်မှုရှိစေနိုင်တယ်ဆိုတာကလီယိုပတရာကသက်သေပြခဲ့ပါတယ်။ကလီယိုပတရာဆိုတဲ့အမည်ကအဖေရဲ့ကျက်တည်လို့အဓိပ္ပာယ်ရပါတယ်။ဒါကြောင့်လည်းအီဂျီရဲ့နောက်ဆုံးမင်းဆက်ဖြစ်တဲ့တိုလမီမင်းဆက်မှာကလီယိုပတရာဆိုတဲ့နာမည်ကပေါ်ပူလာဖြစ်လာခဲ့ပြီးတော်ဝင်မိသားစုမှာတမီမင်းကလေးမွေးတာနဲ့ဒီနာမည်မှတ်တတ်ပါတယ်။ပါလီမွေးရင်တော့တိုလမီလို့ပေးတတ်ကြပါတယ်။တိုလမီရဲ့အတိပဲကစစ်ပွဲလိုအတိပဲရပါတယ်တိုလမီမင်းဆက်မှာတော်ဝင်သွေးတွေကိုတခြားသွေးတွေနဲ့မရောစေချင်တာကြောင့်မောင်နှမအချင်းချင်းပြန်ပေးစားလို့ရှိကြပါတယ်ဒါကြောင့်လဲတိုလမီနဲ့ကလီယိုပတရာနာမည်တွေကဒီမင်းဆက်မှာထပ်တလဲလဲပြန်လဲအသုံးပြုလို့ရှိကြတာပါကလီယိုပတရာကအီဂျစ်နိုင်ငံကိုအုပ်ချုပ်ခဲ့တဲ့အီဂျစ်ဘုရင်မဖြစ်ခဲ့ပေမဲ့အီဂျစ်လူမျိုးမဟုတ်ပါဘူးဂရိအင်ပါယာကိုအုပ်ချုပ်ခဲ့တဲ့အလက်ဇန္ဒားဂရိရဲ့တပ်ထဲကမာစီဒိုနီယန်ဂရိလူမျိုးဗိုလ်ချုပ်တိုလမီကနေဆင်းသက်လာတာပါတိုလမီမင်းဆက်က BC 305ကစကအုပ်ချုပ်ခဲ့တဲ့အီဂျစ်နိုင်ငံရဲ့နောက်ဆုံးမင်းဆက်ပဲဖြစ်ပါတယ်။ကလီယိုပတရာကတော့နောက်ဆုံးအီဂျစ်ဘုရင်မပေါ့။ကလီယိုပတရာဟာသူ့ရဲ့မောင်တော်အရင်းနှစ်ယောက်နဲ့လက်ဆက်ပြီးတိုင်းပြည်ကိုအတူတကွအုပ်ချုပ်ခဲ့ရတဲ့အီဂျစ်ဘုရင်မကြီးပါ။58 BC တုန်းကကလီယိုပတရာဟာ18နှစ်သမီးအရွယ်မှာဖာခမဲတော်တိုလမီဆက်နှစ်ဘုရင်ကြီးနှစ်ယောက်ဆန်သွားခဲ့ပါတယ်။နှစ်ယောက်မဆန်ခင်မှာသားတော်တိုလမီဆက်သုံးကအသက်10နှစ်အရွယ်ပဲရှိတဲ့ကြောင့်သမီးတော်ကလီယိုပတရာနဲ့အတူတကွအတိုင်းပြည်ကိုအုပ်ချုပ်ဖို့အနှင်းခဲ့ပါတယ်။တိုလမီမင်းဆက်တို့ရဲ့ထုံးစံအတိုင်းတော်ဝင်သွေးမရောရအောင်သားတော်နဲ့သမီးတော်တို့ကိုလက်ဆက်ပေးခဲ့လို့မောင်အရင်ရဲ့မိဖုရားဖြစ်လာပါတယ်။နှစ်နဲ့သုံးနှစ်အကြာမှာတိုလမီဆက်သုံးကသူ့အမတော်ကသူ့ကိုထိန်းချုပ်ဖို့ကြိုးစားနေတယ်လို့ခံစားရလို့ကလီယိုပတရာကိုဖြုတ်ချဖို့ကြိုးစားခဲ့ပါတယ်။ကလီယိုပတရာကတခြားနယ်ကိုသွားဆောင်ခဲ့ရပေမဲ့နောက်ပိုင်းမှာဂျူလီယက်စီဇာရဲ့အကူအညီနဲ့ထီးနှန်းကိုပြန်လည်ရယူနိုင်ခဲ့ပါတယ်။တိုလမီ73ကတော့နိုင်မြစ်ကိုဖျက်ကူးရင်းနှက်ရွာဆန်ခဲ့ရပါတယ်။အဲ့ဒီအခါမှာမောင်အငယ်ဖြစ်သူတိုလမီ74 ਨੇ လက်ဆက်ပြီးနိုင်ငံကိုအတူတကွအုပ်ချုပ်ခဲ့ရပြန်ပါတယ်။ဒါပေမဲ့လည်းလင်တော်မောင်ကလည်းတတ်ဆိုးမရှိချပါဘူး။သုံးနှစ်အကြာမှာနှက်ရွာဆန်ခဲ့ပြန်ပါတယ်။ဘယ်လိုသေဆုံးခဲ့လဲမသိပေမဲ့ကလီယိုပတရာကအစိတ်ခတ်တတ်တာလို့လည်းပြောကြပါတယ်။ဘာကြောင့်လဲဆိုတော့ဂျူလီယက်စီဇာနဲ့ရတဲ့သူ့ရဲ့သားတော်တိုလမီ75စီဇာရီယန်နဲ့ပူးတွဲအုပ်ချုပ်ခြင်းလို့ပါတယ်။ကလီယိုပတရာဟာသူ့မောင်တော်နှစ်ယောက်နဲ့သာလက်ဆက်ခဲ့ရတာမဟုတ်ပါဘူး။တမိုင်းမှာအရန်ထင်ရှားကြော်ကြားပြီးရောမအင်ပါယာကိုအုပ်ချုပ်ခဲ့တဲ့ဂျူလီယက်စီဇာနဲ့သားတယောက်မက်အန်တိုနီနဲ့အမွာသမီးနှစ်ယောက်သားတယောက်တို့ကိုပါဖွားမြင်ခဲ့သူပါကလီယိုပတရာဟာတိုလမီ73နဲ့အာနာလူဝဲဖြစ်နေချိန်မှာအီဂျစ်ပြည်ကိုခဏတာရောက်နေတဲ့ဂျူ
Julia Caesar go a yu mu chin myet no aw swae saung phya yaung nai ga ba de. Eri a chain dong ga tu a tat ga 20 de ne ba. Julia Caesar ga do 52 ne aywe ma ba. Klee rwe ne da lat thak kha ya de. Cleopatra ha di takaw ma do a tat 30 jaw u le ji ne chit jwan win ga da ba. Julia Caesar ye a ku nyi chaung da sit nai ga bi thi nan go pyan le ya yu nai ga da ba. Roma Empire a twin ma ngain ma tat phit ga Caesar lou chan khan ga ya pyan ma de. Naw bai ne a nang ga a cha ma do Caesar ye sit tu ji le phit lat yong le phit de Mac Andoni ne chit chai khe ba de. Mac Andoni ga le khe tu ma hoh ba bu. Caesar lou chan khan ya bi de naw Roma Empire go သုံး ဘွဲ့ ဆိုင် အုပ်ချုပ် ရေး နဲ့ အုပ်ချုပ် ခဲ့ သူ 3 ဦး တည်း က တယောက် ဖြစ် လာ ပါ တယ် မက် အန်တိုနီ က ကလီယိုပက်ထရာ ကို အီဂျစ် ထုံးတမ်း အရာ လက် ထပ် ခဲ့ ပေမယ့် အဲ့ဒီ အချိန် တုန်း က သုံး ဘွဲ့ ဆိုင် အုပ်ချုပ် ရေး တည်း က တယောက် ဖြစ် တဲ့ ဟိုဒီဗီယန် ရဲ့ ညီမ ဟိုဒီဗီယာ နဲ့ လက် ထပ် ခဲ့ ပြီးသား ဖြစ် ပါ တယ် ဒါကြောင့် မက် အန်တိုနီ နဲ့ ကလီယိုပက်ထရာ တို့ ရဲ့ ဆက်ဆံ ရေး ဟာ ရောမ ကို အရှက် ရ စေ ခဲ့ ပါ တယ် BC 33 မှာ ကတ် အန်တိုနီ နဲ့ အော်တာဗီယန် တို့ ရဲ့ အကြံ ဆက်ဆံ ရေး ကို ပြို ကွဲ စေ ခဲ့ တဲ့ အကြောင်း တစ်ချက် လည်း ဖြစ် ပါ တယ် ရောမ Empire အတွင် အာနာ လူဘွဲ တွေ ဖြစ် ပွား ခဲ့ ပြီး Mac Andoni sishon twa de aka ma ko wa ko asong siyin twa ga ba de. Ache ji de Cleopatra ga le ko wa ko asong siyin ga ba de. Be lo tat de ke le su da ga lo a nyin bwa ni se ba. Tacho ga ko wa ko asait taw de de byo ja bi. Tacho ga lo asait shi de mwe ko yin we pai ka mwe a pao khan bi a te khan ne lo le byo ja ba de. Cleopatra byin ma ji na ywa san chain ma a tat 39 ne be shi ba de de. Na ywa san ga bi de naw ma lo Egypt naingan ga Roma Empire aw cha yauk khe ba de. Egypt နိုင်ငံ ရဲ့ ဖာရို ဘုရင် မင်းဆက် လေးပြက်ခဲ့ရပါတော့တယ်။ ကျွန်တော်ကတော့ ခေါင်းနာမှာ အဆုံးအထိ နားဆင် ပြီးတဲ့ အတွက် အထူးကျေးဇူးတင်ပါတယ်။